ဟင်္ဂါလီအကြမ်းဖက်သမားများဝင်ရောက်တိုက်ခိုက်တာကြောင့်ဘူတိတောင်ဖောင်တော်ပြင်ရဲစခန်းမှဒဏ်ရာရရှိသူကျမ်းမာရေးဝန်ထမ်းနဲ့ရဲတပ်ဖွဲ့ဝင်များဘူတိတောင်စစ်ရုံသို့ဩဂတ်လ25ရက်နေ့မနက်ပိုင်းကရောက်ရှိလာကြောင်းသိရပါသည်။ဖောင်တော်ပြင်စခန်းတိုက်ခိုက်ခံရမှုမှာဒဏ်ရာရရှိပြီးစစ်ရုံရောက်ရှိလာသူကျမ်းမာရေးဝန်ထမ်းဦးစော်မျိုးအောင်နဲ့ရဲတပ်သားသူရနိုင်တို့ဘူတိတောင်မြို့စစ်ရုံမှာစေကူတမှုခံယူနေကြောင်းကနအူးသတင်းများအရသိရပါသည်။ဘူတိတောင်မြို့နယ်ဖောင်တော်ပြင်စခန်းကိုမနက်4နာရီခန့်ကဘင်္ဂါလီအကြမ်းဖက်သမားများကလာရောက်တိုက်ခိုက်ခဲ့ခြင်းဖြစ်ကြောင်းသိရပါသည်။ထို့အပြင်မောင်တော်မြို့နယ်အလဲတန်းကျော်နယ်မြေရဲစခန်းအားနန္နပိုင်းကဘင်္ဂါလီအကြမ်းဖက်သမားများတိုက်ခိုက်ခဲ့ပြီးနခခလေးမှာဒူလာဝကမှုတူတေဆုံးခဲ့ကြောင်းသိရပါတယ်။မောင်တော်မြို့နယ်မြောက်ပိုင်းတောင်ပြိုလက်ဝဲနယ်ဆက်ရှိမိတိုက်ချောင်းဝကင်းစခန်းမှာနေချားရဲတပ်ဖွဲ့ဝင်2ဦးကြာဆုံးပြီး2ဦးဓာတ်တံရနဲ့တောင်ပြိုလက်ဝဲစစ်ရုံသို့ရောက်ရှိနေကြောင်းသိရပါတယ်။ဒီကနေ့မနက်အစောပိုင်းကစတင်ခဲ့တဲ့ဘင်္ဂါလီအစွန်းရောက်အကြမ်းဖက်သမားများတိုက်ခိုက်မှုများမှာတပ်မတော်မှစစ်သည်တို့ရဲတပ်ဖွဲ့ဝင်10ဦးသေဆုံးခဲ့ပြီးဘင်္ဂါလီအစွန်းရောက်အကြမ်းဖက်သမားအလောင်း15လုံးရရှိထားကြောင်းတပ်မတော်ကာကွယ်ရေးဦးစီးချုပ်ယုံကဒီကနေ့နေ့လယ်7:00 နာရီကျော်ကသတင်းထုတ်ပြန်ထားခဲ့တာဖြစ်ပါတယ်။